NLD မတ်တချို့ရွေးကောက်ပွဲမဝင်ဖြစ်တော့ဘူးဆိုတဲ့သတင်းတွေထွက်လာပါတယ်။ဒါကြောင့်ရွေးကောက်ပွဲဝင်မဲ့သူတွေသူတို့ဘာကြောင့်ရွေးကောက်ပွဲဝင်ကြတယ်လဲဆိုတာကိုတင်ပြထားပါတယ်။လာမယ့်2024ထွေထွေရွေးကောက်ပွဲမှာမန္တလေးတိုင်းဝင်ကြီးချုပ်ဒေါက်တာဇော်မြင့်မောင်မန္တလေးတိုင်းစွမ်းအင်နယ်စောက်လုပ်ရေးဝင်ကြီးဦးစာနီအောင်ပေါင်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်မိကွန်ချန်ကလောမြို့နယ်
ဒီမနက်လေးတိုင်းဝန်ကြီးချုပ်ဖြစ်လာတဲ့ဒေါက်တာစောမြင့်မဟာမရပူရာမဲဆန္ဒနယ်ကပဲရွေးကောက်ပွဲဆက်ဝင်မယ်လို့သိရပါဗျ။ ဆိုရင်လည်းဆောက်လုပ်ရေးဝန်ကြီးဦးစာနေအောင်ကလည်းပြီးခဲ့တဲ့ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့မဟာအောင်မြင့်မဲဆန္ဒနယ်ကပဲရွေးကောက်ပွဲဆက်ဝင်ဖို့ရှိနေပါတယ်။တိုင်းသာလူမျိုးများရေးရာဝန်ကြီးဦးနိုင်တက်လွင်ရဲ့သမီးဖြစ်သူပေါင်မြုတ်နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်မိကွန်ချန်ကတော့ဖွဲ့စည်းပုံပြင်ဆင်ရေးမပြီးပြတ်သေးသလိုပါဝင်အားဖြည့်ပေးဖို့လိုတာကြောင့
ကျွန်တော်တို့ခွင့်ပြုပါတယ်ဒီအချိန်နဲ့နေရာမှာလည်းခက်ခဲပြီးဟိုဖြစ်တယ်မပြီးအကြီးနဲ့ပြတ်သေးတဲ့သဘောလေးတွေလည်းရှိတယ်နောက်ပါစီအတွက်မှာလည်းကျွန်တော်တို့လေဟိုအားရှိပေးဖို့လည်းလိုအပ်နေတယ်ပေါ့နော်အဲကြောင့်မို့လို့လည်း၅နှစ်ကိုကျွန်တော်တို့ဆက်ပြီးတော့ကူညီကူညီပေးမှာပေါ့နော်ဒါပေမဲ့လည်းဟိုကျွန်မဝင်ပြိုင်နေတဲ့ညနေကတော့ကျွန်တော်တို့ကြပေးတဲ့အနေနဲ့တော့ရွေးချယ်ပေးလိုက်တယ်။ဒါနဲ့ဘိုးကတော့ဘူးဆုံးဖြတ်မလဲတော့မသိဘူးပေါ့လေ။ချင်းမီနယ်ပလဝမျိုးပြည်နယ်လွတ်တော်တစ်အတွက်ဝင်ပြိုင်မှုအဆိုပြုထားတဲ့ချင်းမီနယ်စီပင်လျှက်စစ်နယ်စွမ်းအင်ဝင်ကြီးဦးစိုးထက်ကတော့ရွေးကောက်ပွဲဝင်ရတဲ့အကြောင်းအခုလိုပြောပါတယ်။ကျွန်တော်အနေနဲ့တရှိပြီးခဲ့တဲ့အပိုင်းမှာကျွန်တော်ကျင်းတဲ့အားရမှုမရှိဘူးခင်ဗျ။မရှိဘူးဆိုတာကျွန်တော်တို့စိတ်တိုင်းချလုပ်လို့မရဘူး။ကျွန်တော်ဒီမြေအချမ်းသာပေါ်ကြတော့လေ။ဒီမြေချနေတဲ့ကျွန်တော်စိတ်တိုင်းကြဒီဖုန်းကြီးကနေလှုပ်လို့မရဘူးကျွန်တော်တို့ data ကဒီအထက်ဘက်မှာလင်းချပြီးတော့ကြံခဲ့တာပေါ့လေပညာရေးကျမ်းမာရေးလူမှုရေးနဲ့စီးပွားရေးပုံပြေးပါအောက်ကပြီးကြံခဲ့တာဖြစ်တဲ့အဲဒီအရာလေးတွေကိုဝိုင်းလုပ်နိုင်အောင်ပေါ့နော်အဲ့လိုရည်စုပြီးတော့ဒီယူကပ်ဘဝင်ဘုစင်သာထားဖြစ်ပါလေကလောမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်တော်ပြုံးကေတီနိုင်ကတော့တာဝန်ထမ်းဆောင်ခဲ့တဲ့၅နှစ်တာအတွေ့အကြုံကိုအခြေခံပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တယောက်အနေနဲ့ကြာရနေရာကနေတာဝန်ဆက်လက်ထမ်းဆောင်ဖို့ရည်ရွယ်ထားတာကြောင့်ရွေးကောက်ပွဲဆက်ဝင်ရတာလို့ဆိုပါတယ်။လွှတ်တော်ကိုယ်စားလှယ်အနေနဲ့ပြန်ပြီးတော့ညီစင်းပြင်သွင်းရတဲ့အကြောင်းကတော့ဒီမှာ၅နှစ်တာအတွေ့အကြုံရသွားပြီလို့ဒီ၅နှစ်တာအတွေ့အကြုံပေါ်မှာအခြေခံပြီးတော့လည်းဆက်ပြီးတော့ပါတီရတာဝန်ဆက်ရတဲ့နေရာမှာပေါ့။ဒီနေရာမှာပဲဖြစ်ဖြစ်တာဝန်ထမ်းဆောင်ဖို့ရကျင့်တဲ့ဖြစ်နေရပါတော့။အဲဒီကြောင့်ဒီပါတီရနေခံမထားတဲ့စီးပွားရေးကနေလည်းဒီပေါ့။ပြန်ပြီးတော့မြင်းချင်းကိုတင်ပြမှာဖြစ်ပါတယ်။လူငယ်အမတ်တူဖြစ်တဲ့မြောက်ရီမဲဆန္ဒနယ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးတန့်စင်အောင်ကတော့ရွေးကောက်ပွဲဆက်ဝင်ရတဲ့အကြောင်းအခုလိုပြောပါရင်။လွတ်တော်ကိုယ်စားလှယ်ရွေးချယ်ခံရတဲ့ဒီမရှင်နဲ့အားကောင်းတဲ့ဒီမျိုးကိုပြန်ပြီးတော့လုပ်ကြည့်ကြတာဆိုတော့လည်းဇက်ပုံပြတယ်၊ဇက်ပုံပြတယ်၊စာပြောင်းပြီးဆုံးနေတဲ့ဒီမျိုးလည်းလုပ်ရတဲ့ပုံနဲ့ကိုရောဆောင်ရမယ်လို့ကျွန်တော်အလိုက်ပေါ့ဒါကြောင့်လည်းကျွန်တော်ကဝင်ကြခဲ့တာအခုလို2020ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့လွတ်တော်ကိုယ်စားလှယ်အချို့နဲ့အစိုးရတာဝန်ယူခဲ့ရသူအချို့ဟာ2015ခုနှစ်ရွေးကောက်ပွဲမှာအနိုင်ရရှိခဲ့ပြီးတဲ့နောက်တာဝန်ယူဆောင်ရွက်ရတဲ့လုပ်ငန်းတွေမှာပြည်သူတွေရဲ့အားပေးထောက်ခံမှုရရှိထားသူတွေဖြစ်တယ်လို့လည်းသိရပါဗျ။ကျွန်မကတော့ဖူးကြီးနေပါ